အားလုံးမင်္ဂလာပါဘုရားသခင်ကျေးဇူးတော်ချီးမွမ်းပါတယ်ဒီကနေ့မှာတော့ဆက်ပြီးတော့မှဓမ္မအစွင်စတုတ္ထဆောင်ခန်းကြီး၃အငယ်၉ရဲကအကြောင်းအရာလေးနဲ့ဝင်ကြပါတယ်ဆိုတော့နှုတ်ကပတ်တော်ဆိုတာကဘုရားသခင်ရဲ့စကားဖြစ်ပါတယ်ဘုရားစကားဆိုကျွန်တော်တို့အတွက်ကျေနပ်စီတယ်ကျွန်တော်တို့အတွက်ဝမ်းမြောက်စီတယ်ကျွန်တော်တို့ကိုခွန်အားဖြစ်စီတယ်ဒါကြောင့်ဒီနေ့ဒီအကြောင်းအရာလေးနဲ့လ
องซิซิสิเยตะคู่อาจารย์อย่าเลยตะคู่ตุ้ยอ่ะเลยอ้าวดีอินเดลาชิมเปญ3มาก็ป้องไปแล้วโมบาโกคีซิจองถั่วตะคามาเลย9ရက်ตะบัดปิดตัวพี่อ่ะ9ရက်ปิดตะคามาตรุก็ซิปวยเด้มายึดออกนี่ได้คามาเด้ตรุมาชี้มาได้ปยัตนาตะคู่จုံเลยไอ้นี่ปยัตนาก็บาเลยสรอกดีเย่บ่อเย่บัดดิสิตุเย่ดิตริษสันดิอาลองตอกเสียเยไม่ရှိတော့เยไม่ရှိတော့สรอกเยกုံตัวล่ะอ้าวจีซันกုံตัวล่ะมะโหเล่นเน่กုံตัวล่ะมะโหอ้ายเองกုံตัวล่ะมะโหเป็นเนี่ยตรุสิตไตขันนี้มาเยกုံตัวได้ด้วยจังมะโหลอิสิลาชิมเปญ3บาก็ซีเวทถ่ายในคามานอกซ้องรีเซ็ตซีเวทอ่ะซ้องเป็ดเจ็ดก็บาเปล่าสรงาโดดิมอบะกูสิชุ้มมีโหลตรุပြောแก่เลยงาโดสิไม่ตะยาตูได้แม้สิชุ้มมีบ้าจังเลยสรงาโดมาตอกเสียเยกาลันตันบ้องเหมี่ยวมาสรเบกะยะไหนเลยอ้าวตรุยောက်နေတဲ့အရက်ကလည်းရေမရှိတဲ့သွေးချောက်တဲ့လွင်ပြင်ကြီးမှာတို့ရောက်နေတယ်ရေဘလုံးမှမရနိုင်ဘူးရေဘယ်ကရနိုင်မလဲရေကိုတို့ဘလုံးမှမပြင်ဆင်နိုင်ဘူးရေကုန်သွားတဲ့ပြဿနာတယောက်နှစ်ယောက်ရဲ့လိုအပ်ချက်မို့ရေဂါလန်တန်းမောမြောစစ်သူရဲ့ညောကျွန်တော်တောင်းနဲ့သိမ်းနဲ့ချီပြီးတော့တိရစ္ဆာန်လေးဒီရာနဲ့ထောင်နဲ့ချီပြီးတော့လိုအပ်ချက်ကိုတိရစ္ဆာန်လေးတောက်မဲ့ရေမရှိတဲ့အတွက်ကြောင့်မလို့တို့မှအကြီးကျယ်အချက်ရိုက်နေတဲ့အချိန်ဖြစ်တယ်ချစ်တော်ညုံမောင်တို့ကျွန်တော်တို့ဘဝအသက်တာထဲမှာလည်းအဲ့ဒီလိုကြုံကောင်းကြုံနိုင်တယ်တခြားရင်တချို့သောအရာတွေကလုံယူလို့ရတဲ့အရာရှိတော့တချို့ကဘလုံးမှပြန်ပြီးတော့မှလုံယူလို့ကြိုးစားလို့မရတဲ့အရာတွေရှိကောင်းရှိနိုင်တယ်ဒီနေ့အစ္စရေးကကပောင်မှာအယံတော်တဲ့နိုင်ငံဖြစ်တယ်ဖခင်သခင်ကောင်းကြီးပေးတဲ့နိုင်ငံဖြစ်တယ်ဒါပေမဲ့တို့ရဲ့တီထွင်မှုတွေတို့ရဲ့ကြံစမ်းမှုတွေသိ amazing အော်ပွေရဖြစ်ပါတယ်သို့တော်လေဒီကနေ့ရေဆိုတာကဖခင်သခင်ဖန်ဆင်းတာဖြစ်တယ်ဖခင်သခင်ဖန်ဆင်းတဲ့ရေကိုလူကပြန်ဖြစ်လာအောင်ရှိလာအောင်လုပ်ဖို့အရန်ခက်ခဲပါတယ်ဘလို့မှမဖြစ်နိုင်ပါဘူးအဲ့တော့ဒီမှာကြည့်တဲ့အခါမှာတို့ဘလို့လှုပ်သွားသလဲနောက်ဆုံးတို့မှတို့တော့စိတ်ပြတ်နေရန်သူကိုတို့ဘလို့မှတိုက်ဖို့အင်အားမရှိတော့ဘူးနောက်ဆုံးအီဒလာရှင်ဘင်းကဘာလို့လဲကဲကောင်းပြီဖခင်သခင်ရဲ့လူအဲ့ဒီရှယ်ကိုခေါ်လိုက်ပါလို့ပြောတဲ့အခါမှာတို့အဲ့ဒီရှယ်ရှိတဲ့နေရာကိုတို့အဲသွားကြတာပေါ့နော်သွားကြတဲ့အခါမှာတို့ရဲ့အခက်အခဲကိုတို့တင်ပြကြတယ်ဘုရားသခင်လူရောက်တဲ့အခါမှာကျွန်တော်တို့ဒီမှာကြုံနေတယ်ဘုရားသခင်လူကူညီပါမဆပါလို့ပြောတဲ့အခါမှာဘုရားသခင်လူကအဲ့ချိန်မှာပါလို့ဆိုတော့ဆောင်းသမားကိုခေါ်လာခဲ့ပါတဲ့ဒီချက်တော့ညီကောင်မတို့ကျွန်တော်ဘဝအသက်တာတွေမှာအခက်အခဲတွေပြဿနာတွေဖြေရှင်းလို့မရတဲ့ပုံစံတွေဒီမိကုန်းတွေသင်ရှိကောင်းရှိနိုင်တဲ့စီးပွားရေးပြဿနာလူမှုပြဿနာအိမ်တော်ရေးပြဿနာကျမရေးပြဿနာငွေကြေးပြဿနာအဲ့ဒီပြဿနာတွေရှိလာတဲ့ခေတ်ကိုနီးကိုကလည်းမဖြေရှင်းပါနဲ့ဒီနေ့ဘုရားသခင်ကသင်ကိုအကောင်းဆုံးသောသင်ရဲ့သင်ဥစရာသင်ကိုကျမ်းစာသင်ပေးတဲ့လူဘုရားသခင်ရဲ့လူတွေရှိသွားလိုက်ပါသွားပြီးတော့မှဘိတ်သိက်တောင်းခံလိုက်ပါဖယားသခင်ရှင်မှာကျွန်တော်တို့မဖြစ်နိုင်တဲ့အရာတခုမှမရှိပါဘူး။ကိုနီးကိုကနဲ့မဖြစ်ရှင်ပါနဲ့။တော့အင်းတေလာရှင်ပေနေဟာသူတို့နီးနဲ့သူတို့မဖြစ်ရှင်တော့ပဲနဲ့ဖယားသခင်ရဲ့လူအိလိရှဲထံကိုရောက်လာပြီးတော့မှသူတို့ရဲ့ဒီ project ကြီးရေပြဿနာ project ကိုလာတင်ပြတဲ့ခါမှာဖယားသခင်လူအိလိရှဲဘာပြောလဲဆိုတော့ရိုးရိုးပဲပြောတယ်။ရေဘူးယူခဲ့ပါလို့မပြောပါဘူး။နော်ရေအိုးတွေယူလာခဲ့ပါလို့မပြောပါဘူး။ဘာပြောဆောင်းသမားကိုခေါ်ခဲ့ပါ။ဆောင်းသမားဟာဘာဆိုင်လို့လဲ။လိုအပ်နေတာရေဆောင်းသမားနဲ့ဘာဆိုင်လို့လဲ။အဲ့ချိန်မှာဆောင်းသမားကိုတွင်းပြီးတော့မှအိလိရှဲဘာပြောလဲဆောင်းသမားကိုဆောင်းတိခိုင်းတယ်ဆောင်းတယ်ဆိုတာဆောင်းတီးတယ်ဆိုတာဆောင်းဆိုတာတကယ်ပြော worship ကိုးကွယ်ခြင်းဖြစ်တယ်ဖခင်ကိုကိုးကွယ်တယ်ဖခင်ကိုချီးမွမ်းပလိုက်တယ်ပြဿနာတွေခက်ခဲတဲ့မှာဘာမှမစဉ်းစားဘဲနဲ့ဖခင်မျက်မှောက်တော်ထဲမှာအဲလိရှဲကတိုးဝင်ပြီးတော့ဆောင်းတီးဆောင်းသမားကိုတီးစီပြီးတော့မှဆောင်းကိုတီးတဲ့အခါမှာ worship လုပ်တဲ့အခါမှာဖခင်သခင်ရဲ့ဘိတ်တွေဖခင်သခင်ဖွင့်ပြခြင်းကအဲလိရှဲပေါ်မှာရောက်လာတယ်အဲ့ဒါပါလဲဆိုတော့အဲလိရှဲပြောကဲဒီဂျိုက်ကိုရောက်နေတဲ့နေရာမှာလေရေဆယ်တွေကိုဆောက်လိုက်ပါရေကာတာတွေကိုဆောက်လိုက်ပါတဲ့ချစ်တော်ညီကောင်မတို့ကဘာပေါ်မှာဆယ်တွေဆောက်တယ်ရေကာတာတွေဆောက်တယ်ဆိုတာကရေရှိတဲ့နေရာမှာဆောက်တာဖြစ်တယ်ရေဆုံတဲ့နေရာမှာဆောက်တာဖြစ်တယ်ရေကျတဲ့နေရာမှာဆောက်တာဖြစ်တယ်ဘသူမှရေဆုံတဲ့နေရာရေမဆုံတဲ့နေရာမှာဘသူမှဆယ်မဆောက်ဘူးဘသူမှကာတာတွေမဆောက်ပါဘူးဒီနေ့ဘသူမှလည်းဆောက်မှာမဟုတ်ချစ်တော်ညီကောင်မတို့ဓမ္မမိတ်ဆွေအပေါင်းတို့ဒီနေ့ကျွန်တော်ပြောချင်တယ်ဒီနေ့ဖခင်သခင်ကဒီနေ့ကျွန်တော်တို့အသက်တာထဲမှာဒီနေ့အောပွေရအောပွေရလူတွေမစင်းစားလက်ရအောင်ပြုပါတယ်ကြည့်တဲ့အခါမှာဆယ်ဆောက်ပါလို့ပြောတဲ့အခါမှာဖခင်ကပြောဆောက်ပါလို့ပြောရင်ဟာလူနေနေတာဘယ်လိုဖြစ်နိုင်မှာလဲဒီနေ့မှာရေမရှိတဲ့မှာဆယ်ဆောက်လို့ငါတို့ယူမှာပေါ့ပြောကောင်းပြောနိုင်တယ်သို့တော်လည်းချစ်ချင်းမဖခင်လူပြောခိုင်းတဲ့အချိန်မှာတို့ကယုံကြည်ခြင်းနဲ့ဘာမှ complain မတက် comment မပေးမနဲ့တို့တွေကအဲ့ဒီမှာဆယ်တွေကိုဆောက်ကြတယ်တူးကြတယ်
ချစ်တော်ညုံမောင်တို့မှာတော့ဆယ်ဆောက်တယ်ဆိုတာကရေရှည်နေမှာပဲဆောက်တာဖြစ်တယ်အခုဘုရားသခင်ဆောက်ခိုင်းတဲ့နေရာကရေမရှိတဲ့နေရာမှာဖြစ်တယ်ရေလုံးဝမရှိတဲ့နေရာမှာဆယ်ဆောက်ပါလို့ပြောတာဒါဟာဘုရားစကားဖြစ်တယ်ဘုရားစကားကိုယုံကြည်ခြင်းနဲ့သူတို့ဝေခံပြီးဆောက်တဲ့အခါမှာဘုရားသခင်ဘယ်လိုလုပ်လဲနားလဲဆယ်တွေကတူးနေတဲ့လူတွေကတူးနေတဲ့အခါမှာမိုးပြားရွာလာမလားတူးနေတဲ့အောက်ကရေတွေများထွက်လာမလားဒါစဉ်းစားကြပဲကျွန်တော်ဆိုလဲစဉ်းစားမှာဘုရားသခင်ငါတို့ဆယ်ပြီးသွားမိုးတွေရွာချပြီးမှာပဲဒုံမအောက်ကနေရေတွေထွက်လာမှာပဲလို့သင်ထင်ကောင်းထင်နိုင်တယ်သို့တော်လည်းလူတွေစဉ်းစားသလိုမဟုတ်အပေါ်ကလည်းမိုးမလာဘူးအောက်ကလည်းရေမထွက်ပါဘူးဒါဆိုရေတွေဘယ်လိုရနိုင်မလဲဒါတော့မသိနိုင်ဘူးဘုရားသခင်မှာပဲရှိတယ်လူတွေကဆယ်တူးပြီးတော့မှပင်ပန်းပြီးတော့မှအိတ်သွားကြတယ်မနေ့ကျတော့ဆယ်တူးတဲ့လူတွေကသွားပြီးတော့မှအဲ့သူတို့တူးတဲ့ဆယ်ထဲမှာပေါ်ချတဲ့ခါမှာအောဘွေရာဖြစ်တယ်ဟာလေလုယာရေတွေကအဲ့ဒီဆယ်ထဲမှာအပြည့်ပဲဖြစ်နေတယ်ဟာလေလုယာဘုရားသခင်ဘယ်လိုလုပ်လဲနားမလည်နိုင်ဘူးဒါပေမဲ့ဘုရားသခင်ကဒီနေ့အံ့ဩဖွယ်ရာအမှုကိုပြုတယ်။အဲကျမ်းစာမှာဗာပြောလဲဆိုတော့ဒီအရာကြီးကိုကြည့်တဲ့အခါမှာအံ့ဩဖွယ်ရာဖြစ်ပေမဲ့ဘုရားသခင်ကဗာပြောလဲဆိုတော့ဆက်ရှိရောက်တဲ့အခါမှာထိုမှုသည်ထာဝရဘုရားရှိတော်၌ထာဝရဘုရားရှိတော်၌တာမညာအမှုဖြစ်သည်ဟာလေလုယာ။လူနေနဲ့တော့အံ့ဩဖွယ်ရာဖြစ်ပေမဲ့ဘုရားကဗာပြောလဲဆိုတော့အဲ့ဒီအမှုဟာတဲ့တာမညာအမှုဖြစ်တယ်ကျေသောညမောင်မတို့ဒီဘဝတက်တာထဲမှာကျွန်တော်တို့ဘယ်လိုအခက်အခဲတွေဘယ်လိုပြဿနာတွေကြုံရပါလဲဘုရားသခင်ကပြောတယ်တင့်အတွက်က heavy ဖြစ်ကောင်းဖြစ်နိုင်မယ်ဘုရားသခင်ကပြောတယ်အဲ့ဒီဟာကတာမညပဲဖြစ်တယ်တဲ့လူတွေရဲ့လိုအပ်ချက်ရေဂါလန်တာမောင်းများများစွာကိုဘုရားသခင်ကပြင်ဆင်ပေးခဲ့တယ်တော့ကျေသောညမောင်တို့တင့်တက်တာထဲမှာဘာတွေကုန်သွားလဲဘာတွေမရှိတော့ဘူးလဲဘုရားကအံ့ဩဖွယ်ရာပြင်ဆင်ပေးနိုင်တော့ဘုရားဖြစ်ပေးနေတော့ဘုရားဖြစ်တယ်ဘုရားသခင်အတွက်မှာအရာအလုံးကတာမညပဲဖြစ်တယ်တကယ်ပြဿနာအခက်အခဲကြီးကိုပြောလိုက်ပါဟေးငါတို့ကိုယ်ွယ်တဲ့ဘုရားသခင်ကဒီအမှုရာဟာငါတို့အတွက်ဘုရားသခင်ရှိမှာတာမညပဲလို့သင်ယုံကြည်ခြင်းနဲ့ဝန်ခံလိုက်ပါဘုရားသခင်ကအမှုသစ်ကိုပြုခဲ့ပါတယ်။နောက်သူတို့လိုအပ်နေတဲ့ဂါလံတန်ပေါင်းများစွာဘုရားသခင်ကပြင်ဆင်ပေးခဲ့တယ်။သေချာတစ်ခါတော့ကောင်းကင်ကမိုးရွာလာလည်းမဟုတ်တူးနဲ့ရေထွက်လာတယ်မဟုတ်ဘုရားသခင်ကအဲ့ဒီဆယ်ထဲမှာရေတွေဖြစ်ပြီးလိုက်တာဖြစ်တယ်။ဒါကြောင့်ဒီနေ့ဆက်ပြီးကျွန်တော်တက်တာထဲမှာအဲ့ဒီလိုယုံကြည်ခြင်းနဲ့ကျွန်တော်ယုံကြည်ခြင်းဆယ်တွေကိုဆောက်ရအောင်။သင်ကယုံကြည်ခြင်းနဲ့ဆယ်တွေကိုဆောက်ဖို့ပဲလိုတယ်။အဲ့ဒီဆယ်ထဲမှာဖြစ်ရေတွေဖြစ်ပြီးမှဘုရားသခင်ဖြစ်တယ်။ငွေတွေကိုဖြစ်ပြီးမှဘုရားသခင်ဖြစ်တယ်။ကောင်းကြီးတွေကိုဖြစ်ပြီးမှဘုရားသခင်ပဲဖြစ်တယ်ချစ်တော်ညီမောင်တို့။ဒါကြောင့်ကျွန်တော်ယုံကြည်ခြင်းနဲ့ဆက်ပြီးတော့မှခြေတက်ဖို့အတွက်ဒီနေ့ဒီကြောင်းရလေးနဲ့အရောက်ရှိတိုင်းကိုဝေငှပါတယ်။အရောက်ရှိတိုင်းဘုရားသခင်အထူးကောင်းကြီးပေးပါစေ။